အလုံးမင်္ဂလာပါ UK matchday facebook နဲ့ youtube channel ကနေကြိုဆိုပါရစေ။ချန်ပယူပိတ်သက်ဒီအောင်းလာမင်္ဂလာပါ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမှာစိန်တော့ Manchester United အသင်းရဲ့ shareer ရှင်ဖြစ်တဲ့사진 Radcliffe ရဲ့25ရာကြိမ်တုန်း share ရပြီးအလုံးကို Premier League ဒီတရားဝင်ခွင့်ပြုလိုက်ပြီးဖြစ်ပါရစေ။ပြီးခဲ့တဲ့ Christmas Gala မတိုင်မီတဲက Man United အသင်းရဲ့ shareer 25ရာကြိမ်တုန်းကို တေတမ3ဘီလီယံနဲ့ဝေယူထားတဲ့စာချင်ကလက်ရှိမှာမန်ယူနိုက်တက်အသင်းကိုတရားဝင်ထိတ်ချုတ်ခွင့်ရရှိမှာဖြစ်ပြီးတော့ဘောဘွဲကိုစာတင်ဖွဲ့စည်းခွင့်ရရှိတော့မှာဖြစ်တယ်။မန်ချက်စတာယူနိုက်တက်အသင်းကအခုရှယ်ယာစတ်ပြီးတော့တရားဝင်ရရှိပြီးတဲ့နောက်စာချင်ရက်ကလစ်ကယူကာဆေယူနိုက်တက်အသင်းရဲ့အကြံပေးဒါရိုက်တာဖြစ်ခဲ့တဲ့ဒန်အက်စ်ဝက်ကိုစာတင်ခေါ်ယူတော့မှာဖြစ်ပါတယ်။ယူကာဆေအသင်းကထွက်ခွာဖို့ပြင်ဆင်နေတဲ့သူကိုယူနိုက်တက်ရဲ့အကြံပေးဒါရိုက်တာဖြစ်တဲ့ဂျွန်မတ်ထော့ရဲ့နေရာမှာစာချင်ရက်ကလစ် အစာထိုးမှဖြစ်ပြီးတော့ Gen Ashworth ကိုပြီးတာနဲ့ Paul Miche ကိုပါသူတို့ဘက်ကကင်းတောက်ချုပ်အနေနဲ့ထပ်ပြီးခေါ်ယူဖို့ပြင်ဆင်လျက်ရှိတယ်လို့ဆိုလိုက်တယ်။ Manchester United အသင်းကအခုလက်ရှိမှာ Everton အသင်းရဲ့နောက်ခံလူ Jarred Breadway ဆိုတဲ့လူငယ်လေးကိုစိတ်ဝင်စားလျက်ရှိတယ်။ဒီစားမောက်ကို Tottenham Hotspur အပါအဝင်ထိပ်တန်းကလပ်တွေကတောက်လျှောက်စိတ်ဝင်စားပြီးတော့ United အသင်းကတော့အတွေ့အကြုံရှိလဲရှိလို့ Premier League မှာလည်းကစားနေသူလူငယ်နောက်ခံကစားမဖြစ်တဲ့သူကိုလိုချင်နေလို့ Everton ကနွေရာသီမှာတန်း80လောက် ယင်းရောင်းထုတ်ပွဲရှိကြောင်းပေါ်ပြလျက်ရှိတယ်ချက်စီးတင်းကတော့ဂူဒမာအတိတ်အနေနဲ့လူယာတီမှာရှာဖွေလျက်ရှိတယ်သူတို့စိတ်ဝင်စားတဲ့ဂူဒမာကအခုလက်ရှိ AC မီလန်ဂူဒမာဖြစ်ပေမဲ့မီလန်ဂူဒမာက AC မီလန်နဲ့ကာလာရှီဂျာတတန်းတိုးဖို့သဘောတူတဲ့အတူကပေါ်တူရဲ့ပေါ်တူဂီဂူဒမာဒီဂိုကိုစတာကိုချင်းကတ်လာပါတယ်ဒီဂိုကိုစာကိုပေါ်တူကနေခေါ်ချင်တဲ့အတင်ေချားတဲ့မှာချက်စီးကသူတို့ရဲ့ဂူဒမာရောဘတ်ဆန်ချက်နေရာမှာအစားထိုးခြင်းရတယ်ဖြစ်တယ် ရုရှားပူချီတီနိုကတော့ခေါ်နာဂလကာကိုယောင်းချဖို့ချက်စီးဘက်ကကျိုးပန်းနေသေးတယ်အောင်ကစားမကအသင်းမှာဆက်ရှိနေတယ်လို့ပြောလိုက်တယ်။ဟိုတနေ့တော့ကပယ်လစ်စ်နဲ့ပွဲမှာခြေစွမ်းပြတဲ့ဂါလန်ကာကအသင်းမှာဆက်နေခြင်းကြောင်းဝန်ခံခဲ့ပါနဲ့ချက်စီးတင်ကပြီးခဲ့တဲ့ဇန်နဝါရီလတုန်းကဘိုင်ယွန်မြူးနစ်ကမီခလိုမိုတွဲအပေါ်အငှားနဲ့ကံလာမှုကိုပယ်ချခဲ့တယ်ကင်းစလီကိုမန်တန်ယာချုပ် မီခရိုမိုတစ်ကိုယာတီကုံတီအင်္ဂါနေ့ခေါ်ဖို့ဘိုင်ယန်ကကန်လာမှုကိုချယ်ဆီဘက်ကပေချခဲ့တာလည်းဖြစ်တယ်မိုဟာမက်ဆာလက်စ်ကလီဗာပူးနဲ့အတူလေ့ကျင့်ခန်းပြဆင်းနေပြီးတော့မကြာမီပြန်ကစားပေးနိုင်တော့မှာပါလက်ရှိမှာတော့မူဆာလက်ကလီဗာပူးအသင်းရဲ့အခြားကစားသမားတွေဖြစ်တဲ့အယ်ဆင်ဘက်ကာရဲ့ ချူကူမတ်နဲ့ခွန်နာဘရက်ဒလီတို့နဲ့အတူ၄.၅စင်တီမီပြီးတော့တကောက်ကျောတန်ယာအာဖရိကဖလာပွဲမှာရာသွွားတဲ့သူ့အနေနဲ့ဒီဒီပတ်ကံပဲပွဲစဉ်ကိုပြန်ပါပွဲရှိချောင်းပေါ်ပြလေရှိတယ်လီဗာပူးအနေနဲ့ဂျာဗီအလွန်ဆိုကိုခွန်နိုင်ဖို့ချိုးပန်းနေသည့်တိုင်အောင်ဘိုင်ယယ်လီဗာကူဆင်တင်းရဲ့အာဂဇာဒရိုက်တာကတော့သူ့တို့တင်းရဲ့နှီးပြားကို အသင်းမှာဆက်ထိန်ထားနိုင်ဖို့ယုံကြည်မှုအပြည့်ဝရှိကြောင်းဆိုလိုက်တဲ့အလွန်ဆိုထွက်ခွာဖို့အစီအစဉ်မရှိလို့သူတေချာပေါက်ဆက်နေသွားမှာဖြစ်ကြောင်းဖိုင်လီဗာပူးဆင်ရဲ့အားကစားဒါရိုက်တာကဆိုပါတယ်ဘာစီနားကရောင်းချဖို့ပြင်ဆင်နေတဲ့ဖရန်ကီတီယောင်းကတော့ကလပ်သင်းကအပြောင်းအရွှေ့ဈေးကွက်တင်ပြတိုင်အောင်သူ့အနေနဲ့ကတ်လန်ကလပ်မှာဆက်နေချင်တယ်လို့ဆိုလိုက်တယ်ဘာစီနားမှာပဲဆက်နေချင်နေတဲ့တီယောင်းကဘာစီနားသင်းကထွက်ခွာလို့ကြီးမရှိလို့နွေရာသီမှာကလပ်ဘက်ကသူ့ကိုရောင်းချဖို့ပြင်ဆင်နေသည့်တိုင်အောင်အသင်းမှာဆက်နေဖို့ကြိုးပမ်းမယ်လို့ဆိုပါတယ် ပါဆိုနာအနေနဲ့ရော်ဘတ်တိုဒက်စာဘီကိုခေါ်ယူဖို့ငွေကြေးမရှိဘူးလို့ဝန်ခံလိုက်တဲ့အထူးသဖြင့်ရိုက်တာအသိရှိကခေါ်ရင်ယိုကျင်းငွေအပြင်အခြားခံစား권တွေကိုပါပေးရနိုင်တဲ့အတွက်ရော်ဘတ်တိုဒက်စာဘီကိုသူ့ဘက်ကခေါ်ယူသွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။ရီယယ်မက်ဒရစ်အသင်းမှာဟိုတနေ့ကလိုက်ဖစ်တဲ့ဘွဲမှာခြေစွမ်းပြဂိုးသွင်းခဲ့တဲ့ရိုင်းဒီယက်စ်ကအဲ့ပွဲရဲ့အကောင်းဆုံးပေါ်တူမဆူကိုရရှိခဲ့တယ်။ဒါပေမဲ့အဲ့ပွဲတွင်းမှာတကောက်ကျိုးတန်ရာရရှိသွားတဲ့ရိုင်းဒီယက်စ်ကသူ့ရဲ့တန်ရာကြောင့်ဘလို့ထိနားရမလဲသူမတီချာမတီတီ လူဆုလိုက်ပါနေရေမထွတ်အသင်းရဲ့ကွင်းလယ်ကစားမအော်ရီလီယန်ရှွာမာနီးကတော့ဘိုနောက်ခံလူဖြစ်ကစားပေးနေရသည့်တိုင်အောင်ပြင်သစ်လေရွေးစဉ်အသင်းတဝက်နောက်ခံလူဖြစ်ကစားပေးမလာလို့တရင်တောက်ကမေးတဲ့အခါမှာသူ့အနေနဲ့နောက်ခံလူဖြစ်ကစားဖို့အစီအစဉ်မရှိချေကြောင့်သူ့အနေနဲ့အကောင်းဆုံး position ကကွင်းလယ်မှာသာဖြစ်ပြီးပြင်သစ်လေရွေးစဉ်အသင်းမှာဘိုနောက်ခံလူရေးသွင်းမြေကစားမတွေရှိတဲ့အတွက်ကွင်းလယ်မှာသာသူ့ဘက်ကကစားဖို့ဆန္ဒရှိကြောင်းထုတ်ဖော်ပြောကြားခဲ့ပါတယ်အင်တာမိုင်ယာမီအသင်းကတော့အရင်ရေမထွတ်အသင်းရဲ့ဂန်ဝင်းအသင်းက how saw quel examen how ridondo ye ta phet tu federico ridondo go kho yu lite par ye tat martino ga argentina lu nge ga ma argentina's junior a thin ga ne euro 8 tan ne kho yu ka da ppi bi lo di za ma ga leo messi ye inter miami be go pjang shwe la bi phet de juventus a thin ye nipa mas alegri ga o de ne dong ga udinese go shong twa ti dai ao serie a champion lu kwe ma pii de bu lo so lite a mat pe pyai pwae ma a mat kwa ha twa ti dai ao tru ba ga a khwin ye shi ni se phet de lo mas လက်ကူကတ်စူလေးပါနဲ့အာစနယ်သင်းကတော့ဘရိုက်တန်သင်းရဲ့တောင်းပန်ကစားမားမီထိုမာကိုစိတ်ဝင်စားလေးရှိတယ်၂၆နှစ်ွယ်ရှိတဲ့ဂျပန်ကစားမားကို righton ကပြောင်းရွှေ့ကြည့်ပေါင်91တန်းလောက်ရရင်ရောင်းထုတ်နိုင်ပွဲရှိပြီးတော့ Manchester City ကစိတ်ဝင်စားတဲ့အချိန်မှာ Mikel Arteta ရဲ့ Arsenal အသင်းကလည်းလူချနေတာလည်းဖြစ်တယ်. Granfo အသင်းက29နှစ်ရွယ်ရှိတဲ့ Ivan Toni ကိုစာချုပ်တည်ဖို့အဆင်မပြေတဲ့အတွက်ကြောင့်လူရတီမှာရောင်းချရတော့မှာဖြစ်လို့ Arsenal အသင်းကတော့ Ivan Toni ကိုသူ့ရဲ့ Radar အတွင်းမှာထည့်သွင်းထားဆဲဖြစ်တယ်လို့ဆိုလိုက်တယ်။ Spain Media တစ်ခုဖြစ်တဲ့ Feature Chess ဆိုတဲ့ Report ရဲ့အဆိုအရ Arsenal အသင်းက Kai Havert ကိုပြီးခဲ့တဲ့ရာသီ စကဂမခොယူထားသည့်တိုက်အောင်နောက်ရတီမှာပြန်လဲရောင်းချနိုင်ပွဲရှိတဲ့ကြောင်းတုံးသက်ထားတယ်လက်ရှိမှာအထေတာကခိုင်ဟာဗက်ကိုခොယူထားတာမှန်ပေမယ့်ခိုင်ဟာဗက်ကမျောလင့်ထားတဲ့လို့ခြေစွမ်းမပြနိုင်တဲ့အတွက်သူ့ကိုပြန်လဲရောင်းချနိုင်ပွဲရှိကြောင်းစပိန်မီဒီယာတစ်ခုကပေါ်ပြထားတာလည်းဖြစ်တယ် Manchester City ရဲ့နည်းပြပက်ဂွါဒီယိုလာကတော့ लु ကက်စ်ပခက်တာကိုလာမဲ့ဉယတီမာပြန်လဲခေါ်ယူဖို့စိတ်ဝင်စားမယ်လို့ဆိုလိုက်ပါတယ်။ဝက်ဆန်အသင်းရဲ့ဘရစီကွင်းလက်ကစားမကို City ကပြီးခဲ့တဲ့ဉယတီတုန်းကချင့်ကက်ခဲ့ပြီးမှနောက်ကစားမှုပြည်တနာပြေရှိလာနိုင်တဲ့အတူတက်လက်ရှောင်းခဲ့တာဖြစ်ပေမဲ့ဒီဉယတီမာတချော့ပြန်ချိုးပန်းပွဲရှိချောင်းဆိုလိုက်တယ်။ Manchester City က Girona မှာအငှားကစားနေတဲ့ Brazil တောင်ပိုင်းကစားမ Savio ကိုခေါ်ယူလိုက်ပါပြီ။နှစ်ပတ်အကြာသဘောတူညီမှုရရှိခဲ့ပြီးနောက်ဥရောပကလပ်တွေကယူရိုတန်းတန်း ဒီနေ့ဆာဒီယိုပိုကာလာမူကိုစီတီကူကပယ်ချခဲ့ပြီးတော့မန်ချက်စတာစီတီကိုလာမဲ့ရာဒီမှာပြောင်းရွှေ့မှာဖြစ်ပြီးတော့ tryers အသင်းကတန်း300နဲ့စီတီကပြောင်းရွှေ့ချီပြီးသွားမှာဖြစ်တယ်လို့ဆိုလိုက်တယ်။ကက်ပန်ဒေပရိုင်နာကဟိုတနေ့ကချန်ပီယံလိပွဲစဉ်မှာအကောင်းဆုံးပုံစံမှဆူကြခဲ့သူတကူတွင်းနှစ်ကူဖန်တီးခဲ့တယ်။အဲ့ပွဲမှာဖန်တီးမှုနှစ်ချိန်ကြောင့်သူကချန်ပီယံလိတစ်ပိုင်းမှာဖန်တီးမှုအချိန်30ခါရှိလာခဲ့သလိုချန်ပီယံလိပြိုင်ပွဲရဲ့ရှုံးထွက်အဆင့်မှာ เซกูทิตัวไหนเกပြီးတော့2019 209ปိုင်း4หยกหยกกษามาเพียงมัดนั้นวนละบาเดดิไบรเนอร์က DRT ပြန်လာပြီးခရက်ကခုနပွဲကစား2คู่အတွင်း2คู่판တီထားသူလည်းဖြစ်တယ်ထော်တန်ဟော့စပါကခနာကလကာကိုည াতি มาလုံး वा လက်မလျှော့ပဲจูบန်းอုံးเมလို့ ᓱ လိုက်တယ်24နေပဲရှိတဲ့ကလကာကယာတီဂုံမှာ စာချုပ်တနှစ်ပဲကြံမှာဖြစ်တယ်။ဘယ်လစ်နဲ့ပွဲပြီးမှ Chelsea သိမ်းမှာစက်နေမယ်လို့ပြောထားတည်တိုင်အောင် Tottenham ကတော့သူကိုနံပါတ်1ပြင်မှာဖြစ်လို့ရတီမခေါ်ဖို့ရှိတဲ့အကြောင်း Telegram ကစုထားတယ်။ဒါပေမဲ့ Chelsea သိမ်းကတော့တကယ်လို့ Corner ကလပ်ကကိုရောင်းချရင်တော့အနည်းဆုံးပေါင်300သိန်းတောင်းဆိုဖို့ရှိကြောင်းဆိုလိုက်တယ်။ Tottenham ခန်းစစ်ပိုင်းအတွက် Le Bômaux ရဲ့နောက်ခံလူ Right Kelly ကိုလက်မလျှော့သေးဘူးလို့ဆိုလိုက်တယ်။ Liverpool အသင်းရဲ့အဓိက Newcastle နဲ့ထိပ်တန်းကလပ်ဒီကစိတ်ဝင်စားနေတဲ့ Right Kelly ကို Bômaux ကတန်း စေရရင်ချောင်းချဖို့ရှိတယ်စပါဘက်ကတော့လာမယ့်ည ಯಾ တီမှာဝိုက်ခယ်လီကသူ့တို့အတွက်ခေါ်ယူဖို့ပြင်ဆင်ထားတဲ့အကစားမဖြစ်ကြောင်းဆိုလိုက်တယ်တော့တန်ဟို့စ်ပါအသင်းအနေနဲ့နီပြအန်ချ်포စတိုဂိုကူကလီဗာပူးစိတ်ဝင်စားနေသည့်တိုင်းအစပါအသင်းမှာသူဆက်ရှိဖို့အခွင့်အရေးရှိကြောင်းねတော့တန်ဘက်ကလည်းသူ့ကိုလုံးဝထွက်ခွာခွင့်ပြုမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်လီဗာပူးကတော့ယာဂန်ကလော့နေရာမှာအစားထိုးဖို့အတွက်သူ့ကိုစိတ်ဝင်စားနေလို့သတင်းတွေထွက်ပေါ်လာပြီးနောက်တော့တန်ရဲ့အုတ်ခရဒန်နီယယ်လီဗီက အဂျ်ပို့ဆောကူကူကိုဆက်ထိန်ထားသွားမယ်လို့ဆိုလိုက်ပါတယ်ခရစ်စတီးယယ်ပယ်လစ်စ်ရဲ့နီးပြကြီးရိုင်ဟော့ဆန်ကတော့ယာဒီကုံမှာအတင်းနဲ့လမ်းခွဲတဲ့အခါမှာနီးပြဘွားကအပီးတိုင်းအနာယူရမယ်လို့ဆိုပါတယ်အသက်86နှစ်ရွယ်ရှိတဲ့ရိုင်ဟော့ဆန်နေနဲ့ပယ်လစ်စ်ရဲ့နီးပြယာဒူကသူ့ဘွားရဲ့နောက်ဆုံးနီးပြယာဒူဖြစ်ကြောင်းဆိုလိုက်တယ် Manchester City United နဲ့ Liverpool အသင်းတို့အာဏုံစိတ်ဝင်စားနေတဲ့ Palace ကတောင်ပံကစားမ Michael Olise ကို Palace ကရောင်းချတော့မှာဒီကစားမကအသက်22နှစ်ရှိတဲ့ပြင်သစ်တောင်ပံကစားမကိုပေါင်ရွှေကြီးပေါင်း90ရယောင်းထုတ်ဖို့ရှိတယ်ပြီးခဲ့တဲ့တွေကဒီတုံးက Chelsea ကသူ့ကိုပေါင်35တန်ရ ෝජ ိစာချုပ်နဲ့သဘောတူထားပြီးမှာနောက်ဆုံးကြေညာမှာ Palace အသင်းနဲ့သူတက်တန်းတိုး၄နှစ်စာချုပ်ချုပ်ဆိုခဲ့တာဖြစ်တယ် Michael Olise ကိုတော့ ပဲလစ္ကာတန်ကိုယ်စီရရင်ရောင်းချမယ်လို့ဆိုလိုက်ပါတယ်။ Chelsea အသင်းရဲ့နီးပြဟောင်းဖြစ်တဲ့ Brighton ရဲ့နီးပြဟောင်းလည်းဖြစ်တဲ့ Graham Potter က West Ham United အသင်းရဲ့နီးပြအသစ်ဖြစ်လာဖို့ရှိပါတယ်။ West Ham က De Bruyne ကိုတက်တန်းတိုးဖို့စဉ်းစားပြီးပါရလက်ဒီဇတိုက်စိုးမှုကြောင့်သူ့ကိုတက်တန်းတိုးဖို့ရဆိုင်ထားတယ်။ဒါပေမဲ့ West Ham နေနဲ့ကြီးတ်ပိုးဆိုးလာခဲ့ရင်တော့ Graham Potter ကို West Ham United ကပြောင်းလဲခံဖို့ပြင်ဆင်တယ်လို့ဆိုပါတယ်။ Aston Villa အသင်းရဲ့တောင်မင်သားမှ Leon Bailey ကကလပ်သင်းနဲ့နှစ်ထောင် ဆက်ကွန်တီစာချုပ်ချုပ်ဆိုလိုက်ကြအတည်ပြုလိုက်ပါတယ်စာချုပ်ပါအချက်လေးရာနောက်ထပ်တစ်နှစ်ဖြစ်တဲ့2028တိသဘောတူညီမှုအပြင်ကလတ်တင်းမှာလုခလာစာများစွာရရှိတဲ့ကုမ္ပဏီဖြစ်ကြောင်းအတည်ပြုလိုက်ပါတယ်ဒါရီကာစေဝန်သားဇာဟာနောက်ဆုံးရအားကစားသမားအားလုံးကြီးစီးတမန်လေ